နမတိမြို့ကစုံထက်ခါနန်ရွာကတင်းရှောင်လာတဲ့စစ်ဘေးရှောင်69ယောက်ဟာမြကြီးနားမြို့ကနေခါနန်ရွာကိုပြန်သွားကြပြီဖြစ်ပါတယ်ဒီသတင်းကိုတင်းနှင်းတွေကပြဖို့ထားပါတယ်ခင်ဗျာနမတိမြို့ကစုံမှာဖြစ်ခဲ့တဲ့ပြစ်ခတ်မှုတွေကြောင့်ခါနန်ရွာကပြည်သူတွေဟာမြကြီးနားမြို့ကိုတင်းရှောင်လာပြီးပတ်မတိအေဂျီဖျားเจ้ามาခိုးလုံနေကြတာနှစ်ပတ်ကျော်ပြီဖြစ်ပါတယ်လုံချုံမှုအတွေ့တော့ဟောပေါ့ဒီအခုကတမတော်ဖက်ကလည်းဟိုတစ်ခေါက်ကျွန်တော်တို့နမတိမှာသွားတဲ့အခါမှာပြက်ပြက်ပြောပြီးပြီအခုမရှိတော့ဘူးလို့ပြောတဲ့အခါကျတော့အဖက်ဖက်ကသူတို့လည်းဆက်လိုက်ပြီးမှဒီလူမျိုးမဖြစ်အောင်အခိုင်အမာဆွေးနွေးမှုတွေရှိကြတဲ့အခါကျတော့အဲနောင်တော့မဖြစ်တော့ဘူးပဲကျွန်တော်ခံယူပါတယ်ဒါမဲ့မဖြစ်လာဘူးလဲကျွန်တော်တို့ကစွတ်တောင်းပါတယ်ဒါကြောင့်ကစုံအထက်ခန္ဓာရွာကဒေသခံပြည်သူတွေကတော့ရွာကိုပြန်ရပေမဲ့စိုးရိမ်မှုတွေရှိနေစေဖြစ်တယ်လို့ပြောပါဗျ။အဲဟိုလည်းပြန်ရလို့တော့ဟိုပြန်ပြီးမှထွက်ပြေးရမလားလို့အဲ့လိုမျိုးစိတ်ကလည်းချင်မိတာပေါ့။ဒါနဲ့အဲမဖြစ်ဘူးမဖြစ်ဟိုဖြစ်လာမယ်ဆိုရင်တော့အခုဆိုဟိုတော့မှပဲနည်းနည်းပုံရှောင်နေမယ်လို့အဲ့လိုစိတ်ကူးထားတယ်။အဲအာဒီကလေးနဲ့ဆိုတော့ဟိုတနေ့လည်းတော့တအားဖြစ်လို့လေခလေးကိုတနာတော့ထွက်ပြေးလာတာကျမကတမရတကခုလုံးမှာဆိုးလို့လည်းတော့သူတို့တွေအဓိကစိုးရိမ်တာဟာတကယ်လို့ပြစ်ခတ်မှုတွေထပ်ရှိခဲ့ရင်ရေကြီးတာနဲ့တံတားပြည့်ရင်လည်းလမ်းပန်းဆက်တဲ့ရေခက်ခဲတယ်လို့ပြောပါတယ်အစိုးရိမ်လေဆိုတော့ကျွန်တော်တို့ဒီလမ်းမကြီးမဟုတ်ဘူးကစုံလို့လမ်းမကြီးမဟုတ်ဘူးဒီလမ်းမကြီးရတဲ့ချက်ချင်းနဲ့တနိုင်လောက်ရှောက်ရတယ်တနိုင်ကျော်ရှောက်ရတယ်ဆိုတော့သွားရတာလာရတာခက်ခဲရှိတယ်အဲ့ဒါကြောင့်အဲ့အခုပဲနောက်ကျပြီးမှပြန်ဖြစ်တာဖြစ်ပါတယ်ကျွန်တော်တို့ကမိုးရွာရင်လည်းဒီချောင်းတစ်တစ်လေးတွေကချောင်းတစ်ခုရှိတဲ့ခါမှာလာရှင်လို့လာလို့မရဘူးချင်းနေတယ်လို့ရှိတယ်သွားရှင်လို့သွားလို့မရဘူးရေချင်းရင်သွားလို့မရဘူးတံတားပြန်သွားလို့မရဘူးအဲ့လိုမျိုးရှိတယ်နမတိမြို့ကစုံအထက်ခန္ဓာရကတိန်ချောင်းလာသူတွေဟာအင်ချီ25စုလူဦးရေ69ယောက်ဖြစ်ပြီးလီစုတိုင်းသားတွေအများစုပါဝင်ပါတယ်ကျမတင်းတင်းလွယ်ပါရှင်